ကြင်ညိုလေးစားရတယ်တော်ကူဆရာတော်ဘုရားကြီးရဲ့ဝိပဿနာရှုနည်းစာအုပ်ထဲကကျွန်တော်တို့ကိုယ်တိုင်လည်းတရားအားထုတ်ခဲ့တဲ့အခါမှာဝေဒနာဆူဆူတွေ့တဲ့အခါကျရင်အရင်တုန်းကဘလို့ကြုံရမလဲဆိုတာကျွန်တော်တို့စဉ်းစားလို့တော့မရခဲ့ပါဘူးအရင်နာကျင်ပါတယ်ဘလောက်ပဲတတိရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်နေပါစေဘလောက်မိုက်နေပါစေတရားထိုင်တဲ့အခါမှာဖြစ်နေတဲ့ဝေဒနာကိုတတိရှိလို့ကြော်ရဲတဲ့ဆိုလာခဲ့ပါဆိုပြီးတော့ဖိတ်ခေါ်ခြင်းပါတယ်ဒါပေမဲ့ကျွန်တော်တို့နောက်ပိုင်းတော့ဒီဝေဒနာရဲ့စူးကြူကြီးကိုနှလုံးသွင်းတက်ရှုမှတ်တက်သွားတဲ့အခါမှာအေးအေးဆေးဆေးပဲကြော်လွန်နိုင်ခဲ့ပါတယ်ထိုနည်းတူပဲဆရာတော်ဘုရားကြီးရဲ့ကျွန်တော်တို့ဝေဒနာစူးကြူနဲ့ပတ်သက်လာရင်ဘယ်လိုချုံးနေရမလဲဆိုတဲ့ဟောပြောထားတဲ့ဟောပြောခွင့်တွေကတော်တော်လေးကိုမှကန့်ညီလို့နဲ့တော့ကြောင့်မို့လို့ဘုဟုတုတအနေဖြင့်ဓမ္မဒါနပြုလဲပြစီအရိယာပုရှိရှိဖြစ်တရားရှုမှတ်ခြင်းကိုအနောက်ရှက်ဖြစ်စေသောအဓိကအကြောင်းရင်းမှာနာကျင်ကြိုက်ခဲသောဝေဒနာပင်ဖြစ်၏။နာကျင်ကြိုက်ခဲလာရင်လူတိုင်းပင်ဆက်မမှတ်ခြင်းတော့အရိယာပုကိုပြောင်းကျင်လာတော့၏။အရိယာပုကိုပြောင်းလဲလိုက်တိုင်းရှုမှတ်ခြင်းသည်အသည့်ဖြစ်လာသည့်အတွက်အရိယာပုရှိရှိဖြစ်ရှုမှတ်သည့်အကျိုးအာနိသင်ကိုမရရှိနိုင်တော့ပါ။နာကျင်ကြိုက်ခဲသည့်ဝေဒနာဆိုးများကိုမြည်ခဲ့သို့ချိုးနှိမ်ပယ်တရားမည်နည်းမင်္ဂလာနှလုံးသွင်းမှုသည်ဝေဒနာဆူချူချိုးနှိမ်နိုင်သောနှီးကောင်းတစ်လက်ပင်ဖြစ်ပါသည်ဝေဒနာကိုငါနှင့်ထပ်တူပြု၍ငါနာသည်ငါခံစားနေရသည်ငါ၏ဝေဒနာသည်ဆူရွာလာကြ၏ဟုနှလုံးသွင်းနေလျင်ဝေဒနာသည်ပို၍သာဆူရွာလာပါလိမ့်မယ်ဝေဒနာ၏ဟာမြည်သည့်နေရာ၌ပေါ်ပေါက်နေသည်နှင့်မြည်သူကခံစားနေသည်ဝိပဿနာရှုမှတ်နေသည့်အခါ၌ပရမတ္ထသဘောဖြင့်စင်ကျင်စောကြောတက်ရန်လိုအပ်ပါれ။တလံမြောက်လောက်သောယောဂီဤခန္ဓာကိုယ်တွင်ငါမရှိပါ။လူတတ္တဝါဟူ၍လည်းမရှိပါ။အမှန်ရှိသောအရာများကစိတ်စေတသိက်နှင့်ရုပ်တရားတို့သာတည်။စိတ်နှင့်စေတသိက်တို့သည်ဖြစ်အတူချုပ်အတူအာယုံအတူမိယာဝိတ္ထုတူညီကြသဖြင့်၎င်းတို့ကိုစုပေါင်း၍နန္တရားဟုခေါ်ဆိုကြ၏။နန္တရားတွေဟာအာယုံကိုတည်တတ်တယ်ယုတ်တရားကအာယုံကိုမတိတတ်ဘူးဤကိုယ်ကာယတလံများနဲ့နှဝနံယုဖြစ်၍ချုပ်၏နံယုနှစ်ပါးအလွတ်ထား၍ဤကလိပ်ပြဤကငါနှင့်ဤမာဇီဝဤအတ္တဟုညွန့်ပြဝေရာမရှိပါသည်ခန္ဓာနံယုမြပါတကားတဲ့ဒူးကောင်း၌နာကျင်ကြိုက်ခဲသောဝေဒနာပေါ်နေသည်ဆိုပါစို့ထိုဝေဒနာသည်ဒူးကောင်း၌ရှိသောအာယုံကြောများဖိညက်နေခြင်းကြောင့်လည်းဖြစ်ပေါ်လာနိုင်၏ဒူးကောင်းကိုကွေးညွတ်ထားရသည့်အတွက်သွေးလည်ပတ်မှုဖြည်းနှီးကအောက်ဆီဂျင်ဓာတ်အရနည်း၍ဝေဒနာပေါ်လာသည်လည်းဖြစ်နိုင်၏မြည်သည့်အကြောင်းကြောင့်ဝေဒနာပေါ်လာသည်ဖြစ်စေရုပ်ဖောက်ပြန်မှုကြောင့်ဝေဒနာပေါ်လာခြင်းပဲဖြစ်တယ်ထိုဝေဒနာသည်ရုပ်ဖောက်ပြန်သောနေရာ၌ပေါ်လာတော့လည်းထိုရုပ်ကထိုဝေဒနာကိုမခံစားတတ်ပါနာကျင်ကြိုက်ခဲနေသည်ကိုမသိပါတိနေသည်ကနံတရားပင်ဖြစ်၏နံကဝေဒနာကိုသိ၍ဝေဒနာစေတသိက်ကဝေဒနာဤအရာတာကိုခံစား၏ငါသည်၍ငါခံစားနေရသည်မဟုတ်ပါတို့ကြောင့်ငါနာစရာအကြောင်းမရှိပါခန္ဓာကိုယ်တနေရာ၌ရုပ်ဖောက်ပြန်ခြင်းကိုအကြောင်းပြု၍အာယုံကြောများကတည်တင်းပို့ပေးနေသောဝေဒနာအာယုံကိုစိတ်ကမှတ်သိရမည်တာဝန်အရာမှတ်သိယုံမှတ်သိနေလျင်ငါဟုသည်တကယ်မရှိသောတရားကကြားဝင်၍နာကျင်ခံခတ်နေခြင်းသဘောသည်မဖြစ်ပေါ်လာနိုင်တော့ပါနံတရားသည်ရုပ်ဖောက်ပြန်မှုကြောင့်ဖြစ်ပေါ်လာသောဝေဒနာကိုတိမတ်ယုံသာတာဝန်ရှိသည့်အတွက်နံတရား၌နာကျင်ခံခတ်သောအဖြစ်မျိုးလည်းဖြစ်ပေါ်စရာမရှိပါနှလုံးသွင်းမှား၍ငါကနာကျင်ကြိုက်ခဲနေသည်ဟုသဘောပံ့ပြီးမှသာလျှင်ဒေါမနတဝေဒနာဖြစ်ပေါ်လာပြီးနာကျင်ခံခတ်လာပါသည်နံတရားကမှတ်တည်သောတာဝန်များကိုသာဆောင်ရွက်နေပါလျှင်အာယုံကြောများ၏တည်င်းပို့မှုသည်တစတစအာရော့လာပြီးမကြမီရပ်တန့်သွားမည်ဖြစ်၍ဝေဒနာဆိုးသည်လည်းပျောက်ကွယ်သွားမည်ဖြစ်၏ထို့ကြောင့်ကျွန်တော်တို့တော်ကူးဆရာတော်ကြီးသည်ဝေဒနာဆိုးများပေါ်လာလျင်တရားသဘောအရဒုက္ခသစ္စာပေါ်လာခြင်းဖြစ်၍ထို့ဒုက္ခသစ္စာကိုပိုင်းခြား၍တည်ခင်ရရင်ပြင်ပပုဂ္ဂိုလ်တို့ကဝေဒနာကိုမှတ်သား၍နေသလိုငါဆွဲမပါဘဲရှုမှတ်စေ၏ဒေါမနတာမဖြစ်စေဘဲဝမ်းမြောက်ဝမ်းသာရှုမှတ်စေ၏ဒုက္ခဝေဒနာပေါ်နေတာကိုနိုင်အောင်မှတ်တစ်ချက်မှတ်ရင်ရွှေတစ်ချက်ရတာပဲဘဝတန်တရားတစ်ချောင်းလုံးသုံးမှုကုန်အောင်ရွှေတုံးတွေကိုကောက်ယူသွားဒုက္ခဝေဒနာဆိုတာအမြဲတည်နေတဲ့တရားမဟုတ်ဘူးတပ်ပေသင်္ခါရအနိစ္စ
Along so no de aloha, a nice saji bed. But he may be papa doya ma bed. Eddie Widena, so on light dwava. Lanson in yardu de Ludoka, so in imminent agent and Niago, Yaldo Lame. Siaro e abisagamyadi, along susha tamian la e. De other bole, piwa badi, a jude ale, tia laba bido di. Sashi dipshim, Widena so you in a jone a kama. Naduba jajami marin and matrape, Nana and Najin and matrape. ကျွန်တော်တို့ ဒီ ခံပြီးတော့ ဝေဒနာသည် နာ ဝေဒနာလေးသည် မမြဲခြင်း တရားထဲမှာပဲ ရှိနေတယ် သင်္ခါရ အလုံးသည် လည်း အနိစ္စပဲ ဖြစ်မယ် အဲ့တော့ ကျွန်တော်တို့ ဖြစ်နေတဲ့ အချိန် တွင်းလေးမှာ ဒီ ခံပြီးတော့ အောင်းအင်းပြီးတော့ ကျွန်တော်တို့ ဒါ ရှုမှတ်လိုက်မယ် ဆိုရင် အလိုလျောက် သူ့ အလိုလို ဒီ ဝေဒနာလေးက ချုပ်ဆုံးသွားပါလိမ့်မယ် ဒီ နေရာမှာ ပေါ်ပြီး ဒီ နေရာမှာပဲ ပျောက်သွားတာပါ ကျွန်တော် ပေါ်လာတာနဲ့ ပျောက်ဖို့ပဲ ตัวหลุดออกมาเออเราจะเวนาสู้จุญญาโกอีนี้ဖြင့်ต้นละနိုင်ကြပါစေလို့ဆိုတော့ပဋ္ဌာနာပြုရင်ဖြင့်เวนาสู้จุญญาတွင်ဤကဲ့သို့ရှုမှတ်၍မပြုမပြင်မပြောင်းဘဲနဲ့ခန္ဓာကိုယ်ငါနာတယ်ငါကျင်တယ်ငါခန္ဓာကိုယ်ငါချက်တော့ငါပေါင်းဆိုတဲ့အစွဲတွေကိုဖြုတ်ပြီးတော့သူတဘောသူဆောင်နေတဲ့တဘောလေးကိုရဲရဲတင်းတင်းတည်တည်ချာချာစူးစူးဆိုင်ဆိုင်ဝိပဿနာဉာဏ်ပညာဖြင့်ရှုမှတ်နိုင်ကြပါစေ
ုအင်းများလောက်ဖြင့်ဓမ္မဒါနာပြုမျှဝေလိုက်ပါစေ။ဘုရား